Thông nói về mưa rì gỗ, mình lấy trái em tiền, mình quay trái này sang anh trái này mà lấy. Khi anh quay nạp quay này, lúc quay mà thay đổi trên mà trả bài. Cho nên lúc trong du lịch mà u chi mà ai cái phải là này bây giờ, xây thuê bao giờ ông nó gì vậy đó, cái trang bộ. Cho nên lúc cái lấy đồ này thì mà đối với mình mua ra, mình mua ông mua du đa xí ông, thế là cái trang. Nó đi nó bán xe này, mình bán xe này. ဘယ်လိုစီစနစ်နဲ့ပြိုင်ရမယ်ဆိုတော့စီစနစ်ကိုတည်အောင်လို့ကျွန်တော်ရည်ရွယ်ပြီးရည်ရွယ်ချက်တုံးခုနဲ့ဒါရှင်းပြရင်းဖြစ်ပါတယ်အရင်ကတိုင်းနယ်ပြည်နယ်အစဉ်ဒုံနွားပြိုင်ပွဲတွေကိုနိုင်ငံတော်ကဦးစီးကျင်းပပေးခဲ့ပြီး1998ခုနှစ်နောက်ပိုင်းမှာတော့ကျင်းပခွင့်မပြုတော့ပါဘူးဒုံနွားပိုင်ရှင်တောင်သူဦးကြီးတွေကတော့ရိုးရာမပြတ်ဆဲလို့တဲ့အတွက်ကျင်းရွာအစဉ်ပြိုင်ပွ
ကနေ့ချိန်လေးရှိပါတယ်ခင်ဗျာတချို့ဒုံနာပြိုင်မွဲတွေမှာတော့လောင်ကြီးအနေနဲ့အနေဆုံးချက်သိန်း 90 မဟာဝိဇယယန္တိပထောရကြီးရဲ့ 140 မြောက်ဗုဒ္ဓပူဇနီယဖျားပွဲတော်မှာဒုံနွားပြိုင်ပွဲတွေအပြင်နွားလှပြိုင်ပွဲ၊မြင်းပြိုင်ပွဲတွေကိုဧပြီလ 1ရက်နေ့ကနေ 10ရက်နေ့အထိကျင်းပပြုလုပ်သွားမှာဖြစ်ပါတယ်ရှင်။